အားလုံးပဲမင်္ဂလာပါကျွန်တော်ရော်နီဆန်းတယ်မှာဗျကျွန်တော်ဒီကနေ့တလပိုင်း9ရက်မှာကြာရောက်တဲ့ကျွန်တော်မွေးနေ့အမှတ်တရအနေနဲ့ဆရာကြီးဦးတမောင်မြင့်ဘာသာပြန်ထားတဲ့ရုရှားဝတ္ထုတူပြင်ချက်ကော့ဖီရဲ့ဝတ္ထုတူလေးတစ်ပုဒ်ကိုဖတ်ပြပေးကြပါမယ်ဝတ္ထုတူလေးနာမည်ကခွေးကလေးနဲ့မဲမငယ်ဖြစ်ပါတယ်ဒီဝတ္ထုတူလေးနဲ့မူရင်းရေးသားသူချက်ကော့တူရဲ့အကြောင်းကိုဆရာကြီးဦးတမောင်မြင့်ရေးသားထားတဲ့စာလေးကိုအနေငယ်ဖတ်ပြပေးကြပါမယ်ဝတ္ထုတူပြင်များတွင်တစုအပါအဝင်ဖြစ်သောချက်ကော့ကိုကျွန်တော်တို့ဆွဆွဲလန်းလန်းဖတ်ခဲ့ကြပါသည်သူ့ဩဇာဘလောက်ကြီးသည်ကိုသရီတာရုပ်ရှင်ကားတွင်ထပ်တွေ့ရသည်မင်းသမီးကထိုကားတွင်အော်စကာဆုထပ်ရသည်ကိတ်ဝင်းစလက်ဟန်နာရှမစ်ကိတ်ဝင်းစလက်ကဇလန်းနေတွင်စာမတက်သူနာဇီတုံ့ပန်းစခန်းအဆောင်အဖြစ်တရုတ်ဆောင်ရသည်စာမတက်သူကိုဖုံးကွယ်ထားပြီးထောင်တန်းတသက်တကျွန်းကြခံလိုက်သည်ထောင်ထဲရောက်မှချစ်သူ၏အကူအညီဖြင့်ကဆက်ကလေးတစ်လုံးနဲ့စာစတင်သည်သူပထမဆုံးအရေးအဖက်စတင်သည့်စာအုပ်မှာ check off e ခွေးကလေးနှင့်မိမငယ်လွန်ခဲ့သည့်နှစ်ပေါင်း130ကျော်ကရေးခဲ့သောယင်းဝတ္ထုလက်သည်ယနေ့တိုင်ကပ္ပစာဖတ်ပြည်သူတို့၏နှလုံးသားကိုညှို့ယူဖန်ဆားနေစေဖြစ်သည်ထို့ကြောင့်ပင်ယနေ့ဂျာမနီစာရေးဆရာဘာနက်ရှာလင်ကသူ၏ The Reader ဝတ္ထုတွင်ခွေးကလေးနှင့်မိမငယ်The lady with the dog go အလေးအမြတ်ပြုပြီးထင့်သုံးသွားခြင်းဖြစ်လေသည်ချက်ကော့ဆိုသည့်စာရေးဆရာသည်ဘလို့လူစားမျိုးပါလဲရုရှားတွင်ချက်ကော့ပြင်သစ်တွင်မိုပါဆွန်အမေရိကန်တွင်အိုဟင်နရီသူတို့သုံးသည်ကဘာကျော်ဝတ္ထုတူပြင်များဟုအသိအမှတ်ပြုခံရသူများဖြစ်သည်သူတို့သုံးဦးထဲမှချက်ကော့၏ထူးခြားမှုမှာသူခေတ်သူအခါကအတွေ့အကြုံများသူခေအားတယောလောင်ပြောင်ချံများသည်ယနေ့ခေကိုကြည့်ပြီးပြောနေတကယ်တော့လက်ဆက်နေသည်ခေမီနေသေးခြင်းဖြစ်သည်ထို့ကြောင့်ချက်ကော့ဝတ္ထုတူများများကျွန်တော်ပြန်ပြစ်ခြင်းဖြစ်ပါသည်ဇာတိမျိုးကလေးတွင်1896ခုနှစ်တွင်ဆယ်ရန်အောင်သည့်အခါမော်စကိုတွင်စေးကျောင်းဆက်တက်သည်စေးကျောင်းသားဘဝတွင်ချက်ကော့စပေလောကရေးရောက်ဖို့ကံကြမ္မာကဖန်လာလေသည်အစောပိုင်းသူဟာသားတွေကထိရောက်သည်ပြောင်မြောက်သည်ရုရှားဘျူရိုကရေစီစနစ်ကိုထဲထဲဝင်ဝင်တယောသည်အရာရှိများ၏ဇာရိတချုပ်ယင်းမှုကိုပြောင်ပြောင်တင်းတင်းနောက်ပြောင်သည်ဟာသာစာရေးဆရာဖြစ်ပရိသတ်ကသူ့ကိုအတိအမှတ်ပြုတော့အန်အော်ချင်းနဲ့အတူအားတက်ရသည်ဤသို့ဖြင့်ဆရာဝန်ဖြစ်လာသည့်တန်ရောင်ဝတ္ထုတွေဆက်ရေးဖြစ်သည်ဆေးပညာကကျွန်တော်တရားဝင်စနီးစာရေးခြင်းကအပျော်ချစ်သူပါဟုဆိုသည့်စကားကိုထိုစဉ်ကသူပြောခဲ့ခြင်းဖြစ်သည်သို့သောတရားဝင်ဇနီးအပေါ်ချက်ကော့မကြာခင်သစ္စာတွေ့ဖီခဲ့လေသည်ဒေါက်တာအေပီချက်ကော့ဟူသည့်ဆိုင်းဘုတ်ကလေးဘယ်ရောက်သွားမှမသိတော့မလွဲသာမရှောင်သာသည့်အခါတွင်သာစေးအိတ်ကိုကင်တော်သည်တိုးတက်သောစာပေအယူဆတိုက်ပွဲတွင်သူမပါရကောင်းလားဆိုပြီးဝေဖန်သူများအားချက်ကော့ကဤသို့တုံ့ပြန်သည်ကျုပ်ကလစ်ဘရယ်လည်းမဟုတ်ဘူးကွန်ဆာဗေးတစ်လည်းမဟုတ်ဘူးဘာသာရေးသမားလည်းမဟုတ်ဘူးတမန်ရယ်လည်းမဟုတ်ဘူးလွတ်လပ်မှုအပြည့်နဲ့စာရေးဆရာပဲဖြစ်ချင်တယ်သူ့ကိုလေးစားသည့်သူ့ပရိသတ်တဦးစီတို့ရေးသည့်ပြန်စာတစ်စောင်တွင်ဤသို့ဖော်ပြပြန်ကြားခဲ့ဘူးသည်ကျွန်တော်အထင်မကြီးပါနဲ့ကျွန်တော်ကိုကျွန်တော်အထင်မကြီးပါဘူးကျွန်တော်ဝတ္ထုတွေရေးနေတာဟာတရင်ထောက်တယောက်ရက်ကွက်မီးလောင်တဲ့တရင်ရေးသလိုတွန်းရေးချသွားတာပါစာဖတ်သူအတွက်ရောကျွန်တော်အတွက်ပါသိစဉ်းစားပြီးရေးတာမဟုတ်ပါဘူးချက်ကော့ဖီရုရှား၏ခစ်ဆန်းဝတ္ထုတူဆရာဖြစ်သည်တူရှင်းလိုရင်းအဖွဲ့အနှွဲဖြင့်ရုရှားစာပေလောကကိုတခစ်ဆန်းစေခဲ့သူဖြစ်သည်ထို့ကြောင့်ပင်သူ့ရေဟန်သည်ချက်ကော့ဖီစင်အဖြစ်ကမ္ဘာဝတ္ထုတူလောကတွင်ထင်ရှားခဲ့ခြင်းဖြစ်လေသည်ခွေးကလေးနှင့်မိမငယ်အခန်းတည်းယော်ဒန်စိတ်ကမ်းတစ်ဝိုက်တွင်သူ့ကလေးကိုစတွေ့ရခြင်းဖြစ်သည်အာဂန်တုအသစ်ဖြစ်သောအချင်းခွေးပြူကလေးနှင့်မိမငယ်ကိုအားလုံးကစိတ်ဝင်စားနေကြသည်ဒမထရီဝူရော့ဖ်သည်ယော်တာတို့ရောက်ခဲ့သည်မှာနှစ်ပတ်ရှိပြီဖြစ်သဖြင့်နေသားတကျပင်ဖြစ်နေပြီးသူကနောက်လျှောက်လာသည့်ဧည့်သည်များအားအကဲခံနေသည်သူသည်စိတ်ကန်းလာဟပြင်ဆိုင်တစ်ဆိုင်တွင်ထိုင်နေစဉ်ခွေးပြူကလေးနှင့်အနားကွတ်မပါသောအုတ်ထုတ်ဝိုင်းကလေးစောင်းထားသည့်မိမငယ်ကိုလှမ်းမြင်လိုက်ခြင်းဖြစ်သည်
အမွေးဖွားဖွားနဲ့ခွေးပြူကလေးကသူ့ရှေ့မှာပေါက်ဆက်ပေါက်ဆက်နဲ့ကန်နာလန်အတိုင်းပြေးသွားနေသည်အမျိုးသမီးကအသားဖြူဖြူအရက်မနှိမ်မမြင်နောက်ရက်များတွင်လည်းဂူရော့ဖ်ကသူ့ကိုမြို့လေပန်းချံတွင်ရံဖန်ရခါတွေ့နေသည်သူ့နှဘဲတွင်တကောက်ကောက်လိုက်နေသောခွေးပြူကလေးမှလွဲ၍ဘဲအခါမျှအဖော်မပါအုတ်ထုတ်ဝိုင်းကလေးကိုကစောင်းထားလျက်ပင်သူကဘသူကိုမှအတိအကျွမ်းမဖွဲ့သူ့အမိကိုဘသူမှမသိကြထို့ကြောင့်ခွေးကလေးနှင့်မိမငယ်ဟုသာအများကသူ့ကိုရည်ညွှန်းပြောဆိုကြသည်ယောက်ျားတန်တန်လည်းမရှိအပေါင်းအသင်းလည်းမရှိပဲဒီကိုရောက်လာတယ်ဆိုတော့အင်းမိတ်ဆွေဖြစ်ရရင်တော့တိတ်ဆိုးမှမဟုတ်ဘူးဟုဂူရော့ဖ်ကတွေးနေသည်ဒမထရီဂူရော့ဖ်မှာ40မပြည့်သေးပေ10နှစ်အရွယ်သမီးတယောက်နဲ့ကျောင်းသားငယ်2ယောက်တို့ဤဖခင်ဖြစ်သည်သူသည်တက္ကသိုလ်ရောက်လို့မှမကြသေးခင်ဂရဝါတဘဟုကိစ္စများစွာလူခန်းဝါတို့ရောက်ခဲ့သူဖြစ်၏ယခုသူ့ဇနီးမှာသူ့ထက်နှစ်ဆအိုမင်းရင်ယော်နေလေပြီသူ့မိမမှာအသားညွညွဒေါင်ကောင်းကောင်းနဲ့ဖြစ်၏တခန်းတနာဟိတ်ဟန်နဲ့နေတတ်ပြီးစာအလွန်ဖတ်၏ယောက်ျားလို့သူအပေါ်လွှမ်းမိုးလို၏စာဖတ်ရာတွင်တိုးတက်သည်ဆိုသောပညာတတ်လူဒန်းစားများဖတ်နည်းဖတ်ဟန်အတိုင်းဖတ်၏သူ့စကားနှင့်ပြောရလျင်သူသည်အတွေ့အမြင်သမားတစ်ဦးဖြစ်သည်သူကခင်မွန်ဖြစ်သူအားဒမထရီဟုခေါ်ရမည်အစားခေတ်ပညာတတ်လေတံဖြင့်ဒီမီထရီဟုခေါ်လေ့ရှိသည်ဂူရော့ဖ်ကမူဇနီးဖြစ်သူအားပုံမချပန်းမချနှင့်ဘာမှအလေးနက်မရှိသောသဘောထားခနှုတ်နှုတ်မိမခတ်တုံးတုံးမိမအဖြစ်သာမြင်၏ပွန့်ပွန့်လင်းလင်းထုတ်ဖော်ပြောရင်းသည်တော့မဟုတ်ဆင်စစ်ဂူရော့ဖ်သည်သူ့မိမကိုစိတ်ကုံနေသူဖြစ်သည်ထို့ကြောင့်အိမ်တွင်ကက်သည်ဟူ၍မရှိဘဲအပြင်တွင်သာအချိန်ဖြုံးလေရှိသည်သူသည်ဇနီးဖြစ်သူအားအကြောင်းအမျိုးမျိုးပြ၍ရေးကြီးရာမျက်နှာရာကိုသာလှဲ့လေရှာဖွေငွေလျော်နေတော်သည်ထို့ကြောင့်မိမများနှင့်ပတ်သက်လာလျင်ခြေဆင်းသလောက်သာသဘောထားပြီးခပ်ပွေပွေခပ်ပေါပေါပဲနေသည်ဤကဲ့သို့မိမများအထင်သေးအမြင်သေးဖြစ်စေရန်လေသူတွင်နေရတူကဘဝအတွေ့အကြုံတွေတပုံကြီးရှိသည်ဟုသူကထင်နေသည်ဂူရော့ဖ်သည်သူ့ဗီဇကိုကပုရိသအတိုင်းဝိုင်း၌ပျော်ပိုက်သူမဟုတ်နေတတ်သူမဟုတ်ယောက်ျားအချင်းချင်းဆိုလျင်သူကစကားနည်းလာ၏အတိအဆက်နိုင်လာ၏သို့သောမချောလို့နေကသူ့လှုပ်ရှားမှုတို့သည်ဖြက်လက်ပေါ်ပါပြီးအဝဇန်းရွှင်နေတတ်သည်ရှိုးတို့ရှန်တဲ့လုံးဝမဖြစ်ပဲမိမတွေကြလောက်အောင်အာရိုက်ကောင်းသူဖြစ်၏သူ့ဟန်ပန်အမူရာတို့ကတာမန်ထက်ထူးခြားပြီးဆွဲဆောင်မှုရှိလာသဖြင့်လည်းမချောတို့ရင်ကိုလှုပ်ရှားတိမ်ညွတ်နိုင်စွမ်းပေ၏သူတွင်ပင်ကိုပီယာစေးတစ်မျိုးရှိနေသဖြင့်မချောတို့တွင်ဆွဲမက်စရာကောင်းနေသည်ဟုသူကိုယ်သူယုံကြည်နေသည်ဘဝဤအသက်အသက်သောအတွေ့အကြုံတိုင်းတွင်ပထမတော့အမျိုးမျိုးအဖုံဖုံပျော်ပုံတက်ပါ၏ရင်ခုန်လှိုက်ဖို့ရပါ၏သို့သောဂုံတရီရှိတို့ဤပတ်ဝန်းကျင်တွင်ဇက်လန်းများကမလွဲမသွေလေးနက်ကျဲပြန့်လာတတ်၏ပြဿနာတွေရှုပ်သက်ထက်ရှုပ်လာပြီးကျဉ်ကျက်သောအခြေအနေတွေတွင်တောကတွေပင်လယ်ဝေရသည့်အဖြစ်မျိုးနှင့်လည်းကြုံတတ်သည်သို့သောညာနေနှစ်ကလေးတယောက်ယောက်သူ့မြင်ကွင်းထဲသို့ဝင်ရောက်လာပြီးဆိုသည်နှင့်အချင်းမိမ့်မငယ်သည်သူ၏တောကပြာပါရတို့ငိမ့်ရာချုပ်ရာဖြစ်တော်သည်ထိုအခါသူ့ဘဝသူကျေနပ်နှစ်လိုစိတ်များတဖန်ပေါ်ပေါက်လာကြပြန်ပြီးလောကသည်ခါတိုင်းလိုပင်အာရာမိန်နှလုံးမွေ့လျော်ပျော်ပွေရာဖြစ်လာပြန်တော်သည်တညနေတွင်ပန်းချံစားသောဆိုင်တစ်ခု၌ညစာစားနေ၏ခွေးပြူကလေးနှင့်အုတ်ထုတ်ဝိုင်းကလေးစောင်းထားသည့်မိမငယ်သည်သူ့အနီးမှဇပွဲတစ်လုံးတွင်ဝင်ထိုင်လိုက်သည်သူအမူအရာနှင့်လမ်းလျှောက်ဝတ်စားစင်ရင်ပုံစင်ရင်ထုံးဖွဲ့ပုံတို့ကိုကြည့်၍ထုံမင်းမငယ်မှာအိမ်တော်နှင့်ဖြစ်ရမည်ယောတာတို့ပထမဆုံးရောက်လာခြင်းဖြစ်ပြီးတယောက်တည်းပြင်းကြီးညင်းငွေနေရမည်ဟုဂူရော့ဖ်ကတထစ်ချအကဲဖြတ်လိုက်၏ယောတာတို့ရောက်လာသည့်ဧည့်သည်များသည်အချင်းချင်းတယောက်အကြောင်းတယောက်အမနာပပြောဆိုတတ်ကြ၏ထို့ကြောင့်ဂူရော့ဖ်ကမြေသူကိုမျှအယောမဝင်မြေသူကိုမျှအမှုမထားခဲ့လူအချို့မှာအတင်းအဖျင်းပြောရရင်ဝိဇ္ဇာများဤဒဏ္ဍာရီများကိုသူတို့ကိုယ်တိုင်ဖန်တီးတီထွင်လာတတ်ကြ၏ဆင်စစ်ဂူရော့ဖ်သည်သူ့နှဘေးမှအမျိုးသမီးဤအမည်ကိုပင်တည်သေးသည်မဟုတ်သို့သောဥအောင်လှမ်းဖို့လျှက်တစ်ပြက်စီမံကိန်းသည်သူ့ခေါင်းထဲတွင်အကွက်ချပြေးသားဖြစ်သွားလိမ့်မည်
သူကခွေးပြူကလေးကိုလက်ဖြင့်တီး၍ခေါ်လိုက်သည်ခွေးကလေးကသူ့စီကိုပြေးလာသောအခါကြောကိုလက်ဖြင့်အသာတတ်လိုက်၏ခွေးကလေးကဟိန်လိုက်သည်သူကနောက်ထပ်ပုတ်သက်ပေးပြန်၏အမျိုးသမီးကသူ့ကိုတစ်ချက်ဝှေ့ကြည့်ပြီးမျက်လွှာကိုချလိုက်သည်ပြီးမှရှက်ကိုရှက်ကန်အမူအရာနှင့်မကန့်တတ်ပါဘူးဟုလန့်ပြောသည်ကျွန်တော်သူ့ကိုအယိုးတစ်ခုလောက်ကျွေးလိုက်မယ်နော်ဟုဂူရော့ဖ်ကခွင့်တောင်းလိုက်၏အမျိုးသမီးကခေါင်းငိမ့်လိုက်မှရင်းနှီးသောလေတံဖြင့်ဆက်၍ဒီကညီမကယောတာကိုရောက်တာမကြသေးဘူးမှတ်တယ်ဟုစကားဆလိုက်သည်ငါးရက်လောက်ပဲရှိပါသေးတယ်ကျွန်တော်ကတော့ပြင်းထီပြင်းတွဲနဲ့ပဲနှစ်ပတ်တောင်ကျော်သွားပြီပြောပြီးခဏစကားပြတ်သွားကြသည်ထလောက်နေတာတူတာတောင်တနေ့တနေ့ကုန်ခဲလိုက်တာနော်မင်းကလေးကဂူရော့ဖ်အာမကြီးပဲပြောနေသည်အင်းဒီကိုရောက်လာရင်ဒီတိုင်းပဲဖြစ်ရမှာပဲဘဲလီယက်တို့စစ်တရာတို့မှတောင်တလောက်ပြင်းစရာကောင်းမှာမဟုတ်ဘူးအဲ့ဒီကလူတွေဒီရောက်လာရင်အလားဖုံကလည်းထူပြင်းစရာကလည်းကောင်းလိုက်တာလွန်မာရောလို့မညည်းပဲနေကိုမနေနိုင်ကြဘူးအမျိုးသမီးကရှည်နေသည်ပြီးတော့သူတို့နှစ်ယောက်ဘာမှဆက်မပြောကြပဲခက်မစိတ်ဆက်လက်စားတောက်နေကြပြန်သည်ကလေးမမမကြသေးခင်ကမှကြောင်းထွက်လာသည့်တမီးအရွယ်ကလေးသာဖြစ်သည်လူစိမ့်နှင့်စကားပြောရာရီမောရာတွင်မယွံ့မယဲဖြစ်နေရှာသေးပုံသူ့ဘဝမှာပထမဆုံးလွတ်လွတ်လပ်လပ်နေဘူးစားမှုဖြစ်မှာပါလေဇွဲကောင်းကောင်းနဲ့ကပ်ရင်မဖြစ်နိုင်စရာမရှိပါဘူးဟုမြောက်မြင်လျင်ဂဲနှင့်ပြစ်ချင်သည့်စိတ်ထားမျိုးကဝင်လာပြန်သည်သူ့မျက်စိထဲတွင်ကလေးမ၏လေတိုင်ရှင်းရှင်းကလေးနှင့်လှပသောမျက်လုံးညိုများကိုမြင်ရောင်လာပြန်၏အင်းတနာတော့တနာစရာကလေးဟုစဉ်းစားရင်ထုံညတွင်အိပ်ပျော်သွားလေသည်အခန်းနှစ်သူတို့တိကျွမ်းပြီးနောက်တပတ်ခန့်အကြာတွင်ဖြစ်သည်ထုံနေမှာရုံးပိတ်ရက်ဖြစ်၏အခန်းထဲတွင်နေရမှာကလည်းပူအိုက်လာသည်အပြင်တွင်လည်းခီးသွားလမ်းလာတို့၏အုတ်ထုတ်တွေလွင့်စင်ဝဲပြန်ကုန်သည့်အထိလေကပြင်းပြင်းထန်ထန်တိုက်ခတ်နေသည်ဖုံကလည်းတထောင်တောင်ခုလွန်သောနေ့ဖြစ်သဖြင့်ဂူရော့ဖ်သည်အင်နာအားအေးအေးတိုက်ရန်လဟပြင်းတစ်သီးဆိုင်ဘက်သို့ထွက်ခဲ့သည်ညနေပိုင်းတွင်လေငြိမ်သွား၏သူတို့သည်တင်မောကြီးစိုက်ကပ်လာသည်ကိုကြည့်ရန်စိတ်ကန်းဘက်သို့ထွက်ခဲ့ကြသည်တင်မောစိမ့်မှလူအုပ်ကြီးမှလှုပ်လှုပ်ရွရွဖြစ်နေ၏ဧည့်သည်ကြိုကြမည်အချို့သောသူများ၏လက်ထဲတွင်ပန်းစည်းကလေးများကင်ထားသည်ကိုတွေ့ရသည်ယော်ဒာမြို့ကလေး၏ထူးခြားချက်နှစ်ချက်မှာအရွယ်ထောင်နေပြီဖြစ်သောအမျိုးသမီးကြီးများကအနုပြုဆုံးဝတ်စားဆင်ရင်ထားခြင်းနှင့်အိမ်ပေါ်မှကလေးများနှင့်တူသည့်မိန်းကလေးတော်တော်များများတွေ့ရခြင်းပင်ဖြစ်၏။ရာသီဥတုမကောင်းလာသဖြင့်တင်ပေါ်မှမိုးဆုံဆုံချုပ်မှဝင်လာသည်။စိတ်ကမ်းမှခဲရခဲစစ်ကပ်ယူရ၏။အင်းနာမှပွဲကြည့်မှန်ပြောင်းကလေးဖြင့်တင်ပေါ်ပေါ်မှအန်ထွက်လာသောခရီးသည်များလည်းသို့အတိတ်အရောက်ကိုရှာဖွေသလိုကြည့်နေသည်။သူသည်အရေးရှွန်းလှဲ့သောမျက်လုံးရွေးကြီးများဖြင့်ဂူရော့ဖ်ကိုတစ်ချက်မော့ကြည့်သည်ပြီးတော့စကားတွေဖောင်လောက်အောင်ပြောနေ၏အမေးအမြန်းထူနေ၏ခဏကြာလျင်သူ့စကားသူမမှတ်မိတော့သလိုလှုပ်နေပြန်သည်တိုးရင်းဝှေ့ရင်သူ့လက်ထဲမှမှန်ပြောင်းကလေးလူအုပ်ထဲကျပြောက်သွားသည်တက်တက်လွန်လွန်ရှိလာသောလူအုပ်ကြီးမှာတစားတစားကျဲစားပြူလာသည်တယောက်နှင့်တယောက်နောင်တွေ့လျင်လည်းမှတ်မိကြတော့မည်မဟုတ်သူတို့နှစ်ယောက်ကတယောက်ယောက်ကိုကြိုဆိုနေသလိုမတ်တက်ရက်၍စောင့်ဆိုင်နေကြပြန်သည်အင်နာကခက်မစိတ်ဖြစ်သွားပြန်၏ဂူရော့ဖ်ကိုမကြည့်ပဲသူ့လက်ထဲမှပန်းပွင့်ကလေးကိုမကြာမကြာနမ်းရှုပ်နေ၏ရာသီဥတုကောင်းသွားပါပြီကိုတို့ဘာလုပ်ကြမလဲတခုခုရှောက်စီးကြရင်မကောင်းဘူးလားအင်နာကဘာမှပြန်မပြောသူကကလေးမအားအကဲခတ်ကြည့်ပြီးဗျုံးကနေဆွဲယူထွေးပိုက်၍နှုတ်ခမ်းလွာအစုံကိုနန်းရှုပ်ပြလိုက်သည်တုံ့ပြန်တိုင်းဖက်လာသောအင်နာလက်မှပန်းစည်းကြောင့်သူ့နောက်ကျောင်းမှအေးကနေဖြစ်သွားသည်သူသည်တယောက်ယောက်မြင်သွားမလားဟုစိုးရိမ်တကြီးဘေးဘီကိုကြည့်လိုက်သည်ကိုတို့မင်းခန့်ကိုတွားရအောင်ဂူရော့ဖ်ကတူတူကလေးပြောလိုက်သည်ထို့နောက်သူတို့နှစ်ယောက်ခတ်သွတ်သွတ်ရှောက်သွားကြသည်သူ့အခန်းမှပူအိုက်တော်လဲဂျပန်ပြည်ထုတ်အမွှေးနှံဖြင့်ကြိုင်လှိုင်နေ၏ဂူရော့ဖ်သည်သူ့ရှေ့မှနွမ်းလျှနေသောကလေးမအားကြည့်၍အတွေးဝင်ကပါလှဲ့နေမိသည်သူ့ဘဝသည်အထူးထူးအပြားပြားနိုင်လာ၏ဘဝအကွေများတွင်ခဏမွေးခဲ့ဘူးသည့်
သူဖြည့်ဖြည့်ရာမတ်ဟဝါတို့အကြောင်းကိုစဉ်းစားနေမိ၏။အချို့မှာဘာမှအကြောင်းကြားအပူပင်မရှိသဘောကောင်း၏။သူထံမှရရှိသည့်တရင်ကအယူအယအထွေးပိုက်တို့အတွက်သူတို့ကပင်ဂျေဇုဥပကာရတင်၍သွားတတ်ကြသေးသည်။နောက်မိမတမျိုးရှိသေး၏။ဤထဲတွင်သူမိမလည်းပါဝင်၏။သူတို့ဤယောက်ျားပြုစုနီးမှာစနစ်မကျရသည့်အထက်ဝစ်ကြေဝစ်ကုံနိုင်လာသောအခါစိတ်ပြက်စရာအသည့်ဖြစ်ရတော့၏ပြီးတော့သူတို့ကပင်ထိမနိုင်သိမရဖြစ်လိုက်သေးသည်အစိုးဆုံးမှာချက်ခုံးတုံလေကလူကြီးစဲနေခိုက်တွင်ပင်မအောင်နိုင်ပဲမဆိုင်သည့်ကိစ္စများကိုရေးကြီးခွင့်ချက်လုပ်၍ပြောဆိုကြခြင်းဖြစ်၏ထို့ပြင်အေဒီအေးဆက်နိုင်လာသောမိမနှစ်ယောက်သုံးယောက်ကိုလည်းသူတွေ့ခဲ့ပူသေးသည်သူတို့ကတော့တမျိုးနွေနွေထွေထွေဖြင့်မမောเสียတကွက်များမရှိပဲမျက်နှာဘေးကမူပါးကောင်ကိုရှာဖွေနေသည့်နယ်ကြာမျိုးငါးသွယ်ဖြင့်ဆွဲတုပ်မြူတုပ်ပြုတ်တက်ကြ၏နောက်ထပ်ဘာမှမရနိုင်တော့သည့်သူတို့ဘဝကိုထက်၍ညှိယူလိုချသူများဖြစ်၏ငယ်မြစ်နုပြိုခြင်းစခန်းကိုကြော်လွန်ခဲ့ကြသည့်ဟာကြီးများကပို၍စိတ်ကုန်เสียကောင်းသေး၏သူတို့ကလွှမ်းမိုးရှေ့ဆောင်ဖို့သာတည်၏မျက်မျက်တတမရှိအစင်းစားအစင်ချင်းလဲတတ်၏စင်ကျင်တုံတရားကင်းမဲ့တတ်၏ဤသို့ဖြင့်အမျိုးအစားအကွဲကွဲအပြားပြားရှိလာသည့်အဋ္ဌိယခေါ်မိမတို့၏ချစ်မြတ်တာတန်တရားတွင်ဂူရော့သည်ကြာတော်လဲအရေးထူလာ၏သူတို့၏အလှပတို့သည်သူ့အတွက်အနိဋ္ဌာယုံတွေဖြစ်လာ၏သူတို့၏အတွင်းကံစားဖော်လီများကိုပင်ငါးချီးခွန်များနှင့်တူသလိုစိတ်မှထင်ဟပ်လာပြီးညှိစောနံသလိုလိုပင်ဖြစ်လာ၏သို့သောဒီတယောက်ကဂူရော့သည်ရရက်ဆက်ဆက်လဲမမြင်ရက်မတွေ့ရက်သူကတမျိုးကလေးဖြစ်၏ကြည်လင်လက်ဆက်ချင်းရှိလာတော့လေအတွေ့အကြုံမရှိသည့်အစိမ့်တသက်ကလေးမို့မယုံမယဲဖြစ်နေရှာ၏ရှက်ကြောက်အားငယ်နေရှာ၏အင်းနာခမယာမိမိကိုမိမိခွင့်မလွတ်နိုင်သလိုယူကျုံမရဖြစ်နေရှာ၏တကားကိုတစုံတယောက်လာခေါက်နိုးနှင့်စိုးတထိတ်ထိတ်ဖြစ်နေ၏ခွေးပြုတ်ကလေး၏ပိုင်ရှင်မာကလေးအင်းနာအတွက်မူဤကိစ္စမှာမဖြစ်စကောင်းမကြုံစကောင်းရှက်ဖွယ်လိလိဖြစ်၍သူ့ကိုယ်သူတံပိုးမရှိတော့ပြီဟုလဲယူဆလိုက်မိ၏ခတ်ချောင်ချောင်ဖြစ်သွားသောသူ့မျက်နှာကလေးကိုအောက်ချ၍ခေါင်းမဖော်ရဲအောင်ဖြစ်နေရှာသည်သူမ၏သပင်ရှည်ရှည်တို့မှနွမ်းလျှပြော့ခွေကမျက်နှာတစ်ဖက်တစ်ချက်မှပခုံးနှစ်ဖက်ပေါ်သို့ဝဲကျနေသည်သူ့ရုပ်တွင်မှရှေးဟောင်းပကြီးကားထဲမှနောင်တရနေသည့်ဒုစရိုက်ပြုမားမိသူတဦး၏ပုံကိုစောင့်နေသည်အင်းနာသည်ညိုမှန်းရွေးဝဲစွာတခုခုကိုအလေးအနက်စဉ်းစားပြီးမှစကားဆိုလာသည်။"အိုးကျမကိုအပေါ်စားလို့ထင်သွားပြီပေါ့ဟုတ်လား"ဂူရော့ကစပွဲပေါ်မှဖျဲသည့်တလုံးကိုအေးအေးလူလူခွဲစားနေ၏။တော်တော်ကြာကြာစကားပြန်မပြောဘဲဖျဲသည့်ကိုအယတာခံနေ၏။ဘဝအတွေ့အကြုံနည်းလှသေးသည့်အင်နာကမူသူ၏ပြင်မျိုးမှဲ့မထင်ဘဝဖြူစင်စင်ကိုနှစ်မိနှစ်မျောရမောတတဖြစ်နေရှာ၏စပွဲပေါ်မှတခုတည်းသောဖျောင်းနိုင်ကလေး၏မိန်ပြပြအလင်းရောင်တွင်ပင်သူကလေး၏ဖြေလျောက်ခွေရုပ်တွင်ထင်ဟပ်ပေါ်လွင်နေ၏ဘလို့ပြောလိုက်ကြလဲအင်နာရဲ့ဘာကြောင့်မင်းကိုကအထင်သေးရမှာလဲကွဟုတ်ဂူရော့ကပြန်ပြောသည်အင်နာ၏မျက်လုံးအိမ်များတွင်မျက်ရည်များပြည့်ရှံလာသည်ဖျားသခင်ကျွန်တော်မျိုးမကိုခွင့်လွှတ်တော်မူပါကံဆိုးမောက်တနာတော်မူပါဘလုံလုတ်ပြီးကျမကိုကျမတံမိုးထားလို့ရတော့မှာလေဟင်ကျမဟာရုံညံ့တဲ့အပေါ်စားမိမအချင်းပြတ်တဲ့မိမကျမကိုကျမလည်းယွံနေမုန်းနေနင်းနေမှလည်းမတတိတော့ဘူးကျမယောက်ျားကိုသာကျမတစ္ဆာဖောက်တာမဟုတ်ဘူးကျမလက်ပြာကိုလည်းကျမရှက်လို့ဆုံးမှာမဟုတ်တော့ဘူးကျမယောက်ျားဟာလူရိုးလူကောင်းတစ်ယောက်ပါရှင်ဒါပေမဲ့တခုတော့ရှိတယ်သူဟာကျမကိုအလိုလိုက်ဖို့ကလွဲပြီးဘာမှမသိဘူးတုံနိဘာဝင်နဲ့တတ်မှတ်ချင်စရာမကောင်းဘူးသူ့အလောက်ကံကိုကျမအတိအကျမသိပါဘူးအကက်ကောင်းလို့ကြီးပွားနေတယ်ဆိုတာတော့သိပါတယ်သူနဲ့လက်ထက်တုန်းကကျမမှားပြီလားလို့တန်တရားစိတ်နဲ့ထွေးဟဖြစ်မိခဲ့ရသေးတယ်ကျမလိုချင်တဲ့ဘဝကဒီဘဝမျိုးမဟုတ်ဘူးတိထက်ပြည့်စုံတယ်ခုတော့တခုခုလိုနေတယ်လို့ပဲကျမဘလို့ပြောရမလဲအဲ့လိုကိုတီဆောက်ချင်တဲ့ဘဝကတမျိုးလက်ရှိနေနေရတဲ့ဘဝကတခြားဖြစ်နေတာကိုသိလာရကြတဲ့ကဝေဒနာတစ်ခုလိုပဲပူပူလောင်လောင်ခံစားလာရတယ်
ကျမပြောတာတွေနားလည်ပါမလားမသိဘူးကျမချိန်ပြောခဲ့ပါလေရှင်ကျမကိုကျမမထိန်နိုင်တဲ့အဆုံးနေမကောင်းလို့သူ့ကိုပြောပြီးဒီကိုထွက်လာခဲ့တာပဲဒီရောက်တော့ကျမဟာအယူတယောက်လို့စိတ်ညှို့ခံထားရတဲ့သူတူဦးလို့လမ်းတကထွက်ရှောက်နေမိတယ်ခုတော့ကျမဟာလမ်းပေါ်ကမိန်းကလေးတယောက်ဖြစ်သွားပြီပေါ့ဘာမှတန်ဖိုးမရှိတော့ဘူးလူတိုင်းလူတိုင်းကျမနောက်ကိုလိုက်နိုင်ခွင့်ရှိသွားပြီလေမဟုတ်ဘူးလားကိုယ်တော်သည်ပြင်းရိပ်ငြင်းငွေစွာနားထောင်နေရ၏ကလေးမကတနာစပွဲနောင်တကြီးစွာပြောနေတော့လေဂူရော့ဖ်လိုလူမျိုးကအလေးအနက်ထားတတ်သည်မဟုတ်အင်နာ၏မျက်ရည်ဥများကိုပင်ပြဆက်မင်းသမီးမျက်ရည်မျိုးမိချောင်းမျက်ရည်မျိုးဟုဂူရော့ဖ်ကမှတ်ယူ၏ကိုတော့မင်းကိုတိတ်နားမလဲသေးဘူးအင်နာမင်းဖြစ်စေချင်တာကိုပြောလေကွယ်ဂူရော့ဖ်ကလေးတန်းကိုနှိမ့်၍ပြောလိုက်သည်ကလေးမကသူ့ရင်ခွင်တွင်ပါအပ်လိုက်ပြီးသူ့ကိုခက်တင်းတင်းဖက်လိုက်အင်းနာကိုယုံမအကိုရဲ့နော်အင်းနာလေးဘဝမှာရိုးသားတန့်စင်တာမှန်သမျှတိတ်မြင့်နှိုးခဲ့ပါတယ်ဒါပေမဲ့တစ်ခုခုကအချက်ကင်နေသလိုပဲအင်းနာကိုအင်းနာလည်းဘာလုပ်နေမိမှန်းတော့မသိတော့ဘူးလူတွေပြောတာအင်းနာကြားဘူးတယ်မကောင်းဆိုးဝါးဖန်းစားတယ်ဆိုတာလေအင်းနာလည်းပဲဒီလိုဖြစ်နေပြီလားမသိဘူးဟုတ်ရင်ဖွင့်နေရှာ၏ကဲတော့ပါတော့အင်နာလေးရဲ့လာစမ်းမအောင်ကွယ်ဂူရော့ဖ်ကဘလုံးမထွေးပြော၍ကြောက်ရွံ့အားငယ်နေသောသူ့ကလေး၏မျက်လုံးများကိုစိုက်ကြည့်ပြီးနမ်းလိုက်ပြန်သည်ပြီးတော့ညင်သာပျော့ပြောင်းသောချစ်တေးတို့ဖြင့်ယူရနှစ်သိမ့်နေလေသည်တဖြည်းဖြည်းနှင့်အင်နာသည်အရှက်ပြေလာ၏အကြောက်ပြေလာ၏ပြီးတော့အားတက်ရွှင်ပြလာ၏မကြပါချေသူတို့နှစ်ယောက်တသိမ့်သိမ့်ကြည်နူး၍ပြုံးပျော်ရွှင်မြူးနေကြပြန်သည်နှစ်ယောက်သားအပြင်သို့ထွက်လာကြသောအခါလမ်းမများပေါ်တွင်လူသူလေးပါးကင်းရှင်းတိတ်ဆိတ်နေ၏ယော်ဒာသည်တစ်ပင်ပန်းမှန်တို့နှင့်အတူအိမ်မောကြလေပြီပင်လယ်လှိုင်းတို့သာမနာမနေကမ်းခြေကိုပြေးလွှားတိုက်ခိုက်နေစေဖြစ်၏အဖော်မပါသောလှေတစင်းသည်လှိုင်းလုံးကြီးများပေါ်တွင်လူလှိတ်နေသည်လှေပေါ်မှမှန်အင်ကလေးကနိုင်မြည်လျက်မျက်တောင်ခံနေ၏သူတို့သည်ယထာတစည်းရသဖြင့်အိုရီရင်တာဘတ်သို့မောင်းခိုင်းခဲ့ကြသည်မင်းတို့တဲခုတ်ကန်ရဲ့ကောင်တာနောက်မှာမင်းနာမည်အပြည့်စုံရေးထားတာတွေ့ခဲ့တယ်ဗွန်တိုင်ခရစ်ဆိုတော့မင်းယောက်ျားကဂျာမန်လားသူကကဗျာပေါ့သူ့အဖိုးကဂျာမန်အစ်စ်ပဲအိုရီရင်တာတို့ရောက်တော့အခါသူတို့သည်ဖျားရှစ်ခိုးကြောင့်အနီးမှခုံတန်းရှိတလုံးပေါ်တွင်ထိုင်လိုက်ကြသည်ပြီးတော့ပင်လယ်ပြာကိုငေးကြည့်ရင်အတွေးကိုစီဖြင့်ငြိမ်နေကြ၏ယော်ဒာမြို့ကလေးသည်အာယုံဦးဤနှင်းလွာယုံကိုခွာချနေသည်တောင်ထိပ်စီမှတိမ်ဆန်ဖြူဖြူတို့သည်မရွေမလျားငြိမ်ချက်သားကောင်းနေ၏တိရွတ်များလည်းမလှုပ်မရှက်ငြိမ်သက်သက်ပဇင်းရင်ကွဲကောင်များသည်သူတို့ဤတန်မြင်းတန်ရှည်ဖြင့်စိတ်ပါလက်ပါပေါ်မြင်နေကြ၏ညီငွေဖွဲရာကောင်းလာသောပင်လယ်ဤညီးကြွားတန်တဲ့တဲ့ကိုသူတို့ကြားနေရသည်ပင်လယ်အော်တန်သည်ပြင်းရိပ်ညီးငွေ့ဖွယ်ရာကောင်းတော်လဲငိမ့်ချမ်းချင်းဤတီယာအတွန့်ရှည်ချင်းဤတီယာဖြစ်တော်၏အိုရီရင်ကယော်ဒာစသည့်မြို့ကလေးများမပေါ်မီရှေးပဝင်းတနီကပင်ဤရေပြင်ကျဲကြီးသည်ဤအတန်အတိုင်းအနေအမြင့်အတက်ချမရှိအော်မြည်ညီးတွားခဲ့သည်ယခုလဲမပြောင်းမလဲအော်မြည်နေစေနောက်တွင်လဲကျွန်တို့သည်ချုပ်ငိမ့်ပျောက်ကွယ်၍သွားကြမည်ပင်လယ်ညီးတံကတော့ပျောက်ကွယ်သွားမည်မဟုတ်ပေဇာတိနှင့်မရဏတရားတို့ဤကိုယ်ဝိုက်လေပတ်ရာတန်တရားခရီးဤတယုတ်တကံကိုဖော်ညွှန်းနေပြီးသို့ရှိ၏သူသည်မိမက်ပြိုအားနဘေးတွင်ထား၍အာယုံဦးဤကြည်နူးစွတ်ပြန့်ဖွယ်များဖြစ်သောတဘာဝရေမြေတောတောင်နှင့်အပြောင်းကျယ်လာသည့်ကောင်းကင်ပြင်မှတိမ်တိုက်တို့ကိုငေးမောရှင်မူးနေမည်သည်အင်းဒီလိုဆိုတော့လေလောကကြီးဟာနေချင်းစပွဲပါတကားဟုတ်ကူတော့တယောက်တည်းတွေးနေသည်အဆောင်နဲ့တူသူလူတယောက်သူတို့စီကိုရှောက်လာ၏သူတို့ကိုတစ်ချက်လှည့်ကြည့်ပြီးဆက်လျှောက်သွားသည်ဤသို့ရင်ခုန်စရာအဖြစ်ပြက်များကပင်ထူးထူးခြားခြားပြောစရာကောင်းနေ၏လင်းရောင်ကြီးလွှမ်းလာပြီးဖြစ်သဖြင့်မိများကိုမှိတ်ပြီးစိတ်ကန်းစီသို့တဖြည်းဖြည်းဝင်လာသောဖီဒိုစီယာသင်းမောကြီးကိုသူတို့လှမ်းမြင်နေရသည်အင်နာကတိတ်ဆိတ်ခြင်းကိုစလှုပ်နှိုးလိုက်သည်
Nhếp bình lưu đi bỏ mà, nên lưu đi tuyên lê khôn đi chả lại nó. Họ đề, cô lưu lê bình cháu bộ tỏ bí thế nè. Thì nào đó, tụi rô nê xin tuyên chả ý. Sa tù tòa tù nê, xu kê nguy gô lê, tù rù bê ngê mò khăn giá chả ý. Ê nà đi, xuê yên tập phép phép phép, tù ý sa lê bèo bà nè, nhé miá chóng gô tập phá phá bèo nê tà tì. Bí rô lê, tù ạ bò, ạ chê nà bò, ạ chê yò tòa mà gô, ạ sô chí sô nê xa tập phép. Gudov a yong yong chi chi pien to go long po a yue a lo lai ka a chai song ge sha di. Yang pan yang ka ban chan de nai lu li lien lit lo Gudov di inna a ta a pui phan yue mo tai pian pya soa nan di. Pin le so nan bi pu pu long long ne ne gen chang chang twin mai ma tiao ko nan ya di ma ba ma a ya da ma shi. Lu mien mi ko le so ya de di. Lu re ka le a lo kai ma shi cha yue lo ma di. A a shi, we gong sa la we bi, ban chan de ma, lan da la ni ta cha di. Eh, bawa a tui chong bo li. Tuga, in a yi, yin tu pia pui lao di a la ba ni, sui ma siya gong mo no go, pui pui nui nui tien za yi. Bien bien pia pia tui ba yi. Pong la ya go, on sa se bi, yu yu ya ya biu zu yi. In a ga, chi shing bie yu, a li in a sin za mi di rin. Gurov ga, tu go du, tui sâu nghe cha mấy má rồi lo chen toa bi, a chi yo toa má go tui ga bu bu bên bên phía mấy đi. Tụi đi nhà dân lo lo nhiều biển đồ thoát ra đi. Ở riêng ta bắt go phía phía, chỉ được con sì go phía phía. Ta mà mau, ta cha sưu gan ta đến nhà sì do phía phía toa lê sì ra đi. Tụi đi ta khâu toa lên, bảo wa a la ba má go tui yu khăn sa mui liao cha yi. Tụi ít chích yi mà bu yu la ba tê luyện nề lê đi. Tô đó, tô đô nèo tì, ế nà yào chá yào làm yì gô, tà tên tên xì nè chá tì. Ý đô phiên tà nì rùn, ế nà yào chá thà mạ, miết xì nà nè yù, à miàn zông bèn là bù, à chào chá là đô khá, bèn yàn gà tà kè yà bèn xìn yà rò tì. Khu lô sò sò sì sì khuè yà rà bè gàng mà rì lì. Ế, nà bò wà sàn sù rà, tà miù bè thà mạ yè. Hù, ế nà gà dùi nì tì. Ế nà tì, yò tà mạ thà khuà yà lì bì. Gurov ka nye tha phin bura yo thi lai po yi. Khayi ka lan tha phin tani gong twa ya yi. Ina ka yatha twe po tat yue neya yu lai di. Dutiya khaw law tho le bi. Yatha thwa khwa yan a chain a nei nge mya da lo ro di. Ako go ina naw song a nei ne chi twa ba ya sin no. E hobi hobi. Ina di mà ngô xài tỏ lê, xây tên thái á đi ở tuyên mà, ở thêm đá bỏ lươn nhé đi. Ê nà, ở cô gô bê tỷ yá nì mà bà. Ở nhé rè, ở cô gô bê áo mê nì mà bà. Ê nà ô lê, tất tất nhạc nhạc tuy bà ở cô yê. Khu hà gà, ê nà rô, ở bí bàn khuê chá yà mà nó. Bê tất nài mà lê lì, nó. Nó bèn tuy xìa ở cháu mà mà xì chá rô rà bê hà. Tòa mê nó gô, phê á tất khen, กูก็สร้างเสาบ้านสิเว้ยมีท่าจีดีจะจงจงออมีกาบูรายองจวนมาทักขวาตัวลีบียังอีมีอันดูกาจะพี่พี่ไม่เหม่งเปล่าเกวตัวดีแต่ไม่เนี่ยมีอันตาจีดีสู้สู้เนี่ยเนี่ยจะท้าทันจีบ้าเปล่าเกวตัวรอยอันนี้ทายองพี่เปล่ากูเช็ดเช่นไม่เปล่าส่งตัดพี่ยังแต่ยุบพี่เนี่ยปิดเกิดตัวสิเจอีกูรอฟตีเส้นเจียนจวนเยี่ยยอมองดูจวนตัวงี้มองเจียนเยี่ยเกิดดีทีลีฟงจูมีอันกูเลี้ยดูนี่เด้อประเดี๋ยวยังเกวอดันดู ตุนาเรตุเวลาดอคาตุดิยะคุมะเอยามะโนราตุตุอูเกโดยองชาชาผิดตัวดิเอดาเลบวาดิกุยมาคะนามุยเลยาเรสะลังกลีตุคุเบมะจางเกอาลุงเมตวามาบาฮุตุติยอเทเปียวเนอิซินเซตุเซตติไกเนดิเยมอเนดิปิรออะเนงเงนาวดายาดโลเลผิดเนดิ เปรอมมาเปลี่ยนเลยด้วยส่งดอมีมาหอดีทูเมงกลีมาตุนเนเลเปียปีวาวาเปียวเจมมาเปียวมีเทียนอีตุอียูยาโบเปียวสู่สัสสันโบโนโกชงจีบาลีวาเจนตุอูบีบียันพันยันคาอายักลีตุทวีทวีเนตุมาอาอปอซาสันสันเปียวมูสัสสันเกดีมาฮูลายิโดเป็นโซเซอินากามูตุอาเปียปีวาวาชิดูเจ้าจ้ากองเตียอเปียสวยสวยเมียเมียไม่อยู่ตัวดีแต่เกเรนตุดี เอ็นอาร์ท้องสันอันใดจงดงส่งดงอควินเยโกและมันหลุดจากต้นไล่เชนตาพิธีขยี้ตัวหันเลยด้วยไล่เชนตาพิธี
ညကအေးစပြူလာသည်လေသည်ဆောင်းဥပောက်၏အငွေတက်ကိုတဲဆောင်၍လာချေပြီးအင်းငါလဲအိမ်ပြန်ချိန်တန်ပြီပဲဟုတ်တယောက်ထဲတွေ့ရင်ဘူရာယုံစင်းချံမှထွက်ခွာလာခဲ့လေသည်အခန်းသုံးမော်စကိုသို့သူပြန်ရောက်ချိန်တွင်ဆောင်းဝင်စားပြူပြီးဖြစ်၏နေတိုင်းမီးဖိုရလေပြီကလေးတွေကြောင်းမသွားမီနက်နက်လက်ဖက်ရည်တောက်ချိန်ဆိုလျင်အမောင်တုကလုံးဝမပြေတတ်သေးကလေးတို့ဤအထင်းတော်ကြီးသည်ခဏဖြစ်စေမီးအိမ်ကိုထွန်းညှိပေးရသေးသည်စီနင်းပေါက်တို့မိုးလောက်ပြင်းထန်သွန်းချပြန်လေပြီဤကဲ့သို့စီနင်းကဲတို့ဖွဲ့ဖွဲ့ဆွေရွာစဆောင်းဦးတစ်တမရတွင်ဥဥဖြားဖြားစွတ်ဖားလျှောက်စီးရသည်မှာပျော်စရာကောင်းလာသည်အသက်ရှူ၍လဲအာရပါရဝဝလင်လင်ရှိသည်အိမ်ခေါင်မိုးများနှင့်မြေပြင်တစ်ခွင်လုံးကိုနှင်းကပလာယုံကလွှမ်းခြုံအုပ်ဆိုင်ထား၏လောကသည်ဖြူဖွေးကြည်လင်နေ၏သူတို့၏အကိုင်းအခန့်များအောက်သို့ရောက်လျင်အတိတ်တစေ၏ဖန်းစား၆လှန့်ခြင်းများသည်ပိန့်ကြဘက်တွင်ရေမတင်တကဲ့သို့ကင်းစင်လွင့်ပြောက်တည်သို့ရှိ၏သူတို့သည်စွန်ပလွန်ပင်စိုက်ပရက်ပင်တို့ထက်ချစ်စရာကောင်းသောလူဘဝနှင့်နှီးစပ်သည့်အပင်များဖြစ်၏ဂူရော့ဖ်သည်မော်စကိုတွင်ကြီးပြင်းနေထိုင်ခဲ့သူဖြစ်သည်သူသည်စီနင်းတို့ဖြင့်ဖွေးဖွေးလှုပ်နေသည့်လှပသောနေ့တစ်နေ့တွင်မော်စကိုသို့ပြန်ရောက်လာသည်တောင်မွေးရှိအင်ဂျီနှင့်လက်အိတ်ထူကြီးကိုဝဲ၍လမ်းလျှောက်ထွက်သည့်အခါများတွင်သူ့တမာဇေယျမှခေါင်းလောင်းတံကိုကြားရတတ်သည်ထိုအခါမကြသေးခင်ကသူ့လေပတ်ခဲ့သောခီးစဉ်နှင့်ရင်းဤပျော်စရာအဖြစ်ပြက်တို့မှသူ့အသည့်အာယုံမှမှိန်၍မှိန်၍သွားကြလေသည်ထို့နောက်သူသည်မော်စကိုတန်တရားတွင်တပန်နစ်မျောပြန်လေ၏သူကမော်စကိုသတင်းစာများ၏ဝါဒလမ်းစဉ်ကိုမချိုက်ကြောင်းပြောရင်းဆိုရင်းပင်တနည်းလျင်သတင်းစာ၃ဆောင်ကိုစိတ်ပါလက်ပါဖတ်နေမိသည်ဤသို့ဖြင့်သူသည်ပျော်ပွဲစားရုံများကလပ်များနှင့်ပွဲလမ်းသဘင်အခမ်းအနားများတွင်ပြန်လည်ကျက်စားနေပြန်သည်နာမည်ကျော်အနုပညာသည်များဒိတ်ဒိတ်ကျဲရှိနေကြီးများကသူ့အိမ်လာလိုက်ပါမောက္ခကြီးတဦး၏အိမ်နှင့်မင်းချင်းဆိုင်တွင်ရှိနေသောဆရာဝန်များကလပ်တွင်ဖဲရိုက်လိုက်နှင့်သူ့ဘဝသို့နှစ်သိမ့်ကျေနပ်နေပြန်၏အင်နာနှင့်ပတ်သက်၍ကတလားလောက်ကြာလျင်အားလုံးမိမိပျောက်ပျောက်ဖြစ်သွားပြီးတာမန်သတိရစရာကလေးတစ်ခုအဖြစ်သာကြံရင့်လိမ့်မည်ဟုသူယုံကြည်ထား၏သူကလေး၏တွေးတွေးဆဆပြုံးတတ်သောအပြုံးကလေးများကိုလည်းယခင်အဖြစ်များလိုပင်အိမ်မက်ထဲတွင်သာတစ်ခါတလေပြန်လည်တွေ့ဆုံလိမ့်မည်ဟုသူကထင်ခဲ့မိ၏သူထင်ခဲ့သည့်တလားသည်ပြေမြောက်ကုံလုံခဲ့ယုံမျှမကတော့ပဲဆောင်းဦးမသည်အယိုးကွဲမတက်အေးသည့်ဆောင်းနှောင်းရာသီသို့တိုင်ခဲ့ပြီးသို့သောအင်နာနှင့်တွေ့ခဲ့မွေးခဲ့သည့်အဖြစ်တစ်နှစ်တို့မှာမနစ်တနေကမှဖြစ်ခဲ့သလိုသူ့အာယုံတွင်ကြည်ကြည်လင်းလင်းပြပြပြင်းပြင်းထင်ဟပ်နေစေမဝေးသေးသောအတိတ်မှထိုတာမန်ဖြစ်ရက်ကလေးမှာတဖြည်းဖြည်းသူ့အားလွှမ်းမိုးစပြုနေ၏ညနေခင်းအေးအေးလူလူစားကြည့်နေချိန်တွင်သားသမီးများ၏စာချက်တန်ကြောင့်အာယုံပြတ်သွားသည်နှင့်တပြိုင်နက်အင်နာသည်သူ့အနီးသို့ချက်ချင်းရောက်လာတတ်သည်ပျော်ပွဲစားယုံတစ်ခုမှတချင်းဖွင့်တန်ကြားလျက်လည်းသူ့ကိုတရိယာမိ၏မိကိုခေါင်းတန်ကိုလေတိုးနေတန်ကြားလျက်လည်းသူ့ကိုလွမ်းရ၏ရီဝေဝေနက်နက်ခင်းနှင့်ပင်ပေါ်စိတ်ကိုအောင်းမိ၏နှင်းလွာယုံအောက်မှတောင်တန်းကြီးတွေကိုအမှတ်ရနေ၏ဖီဒိုစီယာပင်ပေါ်ကြီးကိုလည်းငြိမ်ယောင်နေ၏ချုံများများအနမ်းများကိုပေးဆက်တတ်သည့်ဏိကြကြနှက်ခမ်းလွှာများကိုလည်းမွတ်သိပ်လွမ်းမောရ၏ထိုအခါသူသည်အချိန်ကြာမြင့်စွာအခန်းထဲတွင်ခေါက်တုံခေါက်ပြန်လမ်းလျှောက်နေတတ်သည်တရိယာစရာကလေးများကိုတွေး၍ပြုံးသည့်အခါပြုံးမိသည်အင်နာနှင့်ပတ်သက်ခဲ့သည့်အတိတ်ဖြစ်ရများအင်နာနှင့်ပတ်သက်လာအောင်မည့်အနာဂတ်မျှော်မှန်းချက်များစသည့်အတွေးစအတွေးမြင်များကရက်ဖောက်ရက်တည်၍မချီမလင်းအိမ်မက်အတွင်ကိုဆောင်းလေပြီတကားအင်နာသည်သူ့ကိုသွားလေရာတွင်လိုက်၍ညှို့ယူဖန်ဆာနေပြီအိမ်မက်ကဘာတွင်ကိုထင်ပြနေပြီပို၍ပင်နုပြိုလန်းဆန်းနေတတ်၏ချစ်စရာကောင်းနေ၏ဂူရော့ဖ်အနေဖြင့်ရခင်အင်နာထပ်ပင်နူးညံ့ပျော်ပြောင်းနေသည်ဟုထင်၏ဂူရော့ဖ်သည်သူ့ကိုသူယော်ဒာမာရုံးကထက်နုပြိုလန်းဆန်းနေသည်ထင်၏ညနေခင်းများတွင်မူအင်နာသည်သူ့အားစားအုပ်စင်တွေကြားထဲမှကြည်နေတတ်သည်နောက်တော့မီးလင်းပိုတွင်လည်းအင်နာ
အခန်းတောင်များတွင်လည်းအင်နာအင်နာဤနွမ်းနွမ်းရလျက်ရှိုက်ဖို့တန်ကလေးများနှင့်သူ့ကာဝင်စားကလေးတွေလှုပ်ရှားနေတံကိုပင်ကြားယောင်မြင်ယောင်လာသည်လမ်းထဲတွင်တွားရင်လာရင်အင်နာနှင့်ရုပ်ချင်းစင်သူများတွေ့လေမည်လားဟုရှာဖွေကြည့်ရှုမိသည်ကြာတော့ဂူရော့သည်ရင်မမဆန့်ဖြစ်လာတော့၏သူ့ခံစားချက်များကိုတယောက်ယောက်အားဖွင့်အံထုတ်ပြလိုက်ခြင်း၏ခတ်သည်ကသူ့ဖြစ်ကြောင်းကုံစင်မှာအိမ်တွင်လဲပြောမဖြစ်ယုံဤအပြင်ဘက်တွင်လဲယုံယုံကြည်ကြည်အားထားရသည့်တိုင်ပင်ပေါ်တိုင်ပင်ဘက်ဟုမရှိဗန်မှသူ့လုပ်ဖို့ကံဘက်တွေကိုပြောရန်ကလည်းမလွယ်သူ့အိမ်ငှားများကိုလည်းမပြောရဲကဲနားထောင်ပြီးသူရှိပြီပဲထားပါဦးဘာတွေများပြောစရာရှိလဲယခုလိုသူခံစားနေရသည်ကိုအချစ်ဟုအမည်တက်နိုင်မည်လောအင်နာနှင့်ဆက်ဆံရသည်မှာနူးညံ့၏တိမ်မွေ့၏အတွေ့ထူး၏ကြည်နူးရွှင်မြူးရ၏ဤစိတ်လှုပ်ရှားမှုကိုအချစ်ဟုမခေါ်လျင်ဘယ်အရာကိုခေါ်မည်နည်းသူသည်ချစ်ချင်းမြတ်တာနှင့်မိမတို့အကြောင်းကိုရှင်တွဲစဉ်းစားလိုက်တိုင်းရေရေရာရာမရှိသောကောက်ချက်များကိုစွဲရင်းတင်းတိမ်ကျေနပ်နေရ၏သူရင်မှခံစားချက်များကိုလည်းသူများနားလည်အောင်ပြောပြနိုင်မည်မဟုတ်ပေစနီးဖြစ်သူကမျက်မှောင်ကျုပ်၍ခုတလောရှင်တော်တော်လူပြောလို့နော်ရှင့်ရွယ်ကြီးနဲ့ဟွန်းမပြောလိုက်ချင်ဘူးဟူသောစကားမျိုးကိုပြောလာသည်တညနေခင်းတွင်သူသည်ဆရာဝန်ကလပ်မှပြန်လာဖဲရိုက်ဖို့မိတ်ဆွေအရာရှိတူအားမချုပ်တီးနိုင်တော့သဖြင့်စကားစာမိလိုက်သည်ကျွန်တော်ယော်တာမှာအမျိုးသမီးတယောက်နဲ့တွေ့ခဲ့တယ်အတော်နှိပ်တယ်မိတ်ဆွေအရာရှိကသူကစွတ်ဖားပေါ်သို့လှမ်းတက်လိုက်ပြီးထွက်ခန်းဒီတွင်ဟုတ်တယ်ဗျအိမ်ကကြက်မာကြီးကအယိုးယဉ်လာလေးလေးအပြင်ကဟာလေးတွေကပိုချစ်စရာကောင်းလေးလေးပေါ့ဟုတ်အော်ပြောသွားလေသည်စင်စစ်ထိုအရာရှိပြောသွားသောစကားများကမှန်နေ၏ထို့ကြောင့်အနေငယ်အောင့်သွားသည်တတ်တတ်သူ့ကိုနှိပ်သွားသည်ဟုသူကထင်၏ဘလို့လူစားတွေလည်းမသိဘူးတော်တော်လေးရိုင်းကြတာပဲဒီလူတွေနဲ့ပေါင်းရသိမ်းရတာအချိန်တွေအလဟတ်သက်ကုန်းနေတာပဲတောက်တောက်ဆားဆားနဲ့မူးကြယူကြဖဲရကြအကြောင်းအရာတစ်ခုတည်းကိုမိခိုးမဆုံးမိုးမဆုံးတဝဲလေလေပြောဆိုကြနဲ့တကယ်စိတ်ပျက်စရာပဲအလက်ကအေးမရအဖက်မရဘာမှတန်ဖိုးမရှိတဲ့အကြောင်းအရာတွေကြီးထက်တလဲလဲဖြစ်နေတော့ဘာအထိပ်ပဲရှိတော့မလဲအယူထောင်မှာသွားနေတာတော့ဒီလိုလူမျိုးတွေနဲ့လွတ်ပါမလားမသိဘူးဂူရော့သည်တညလုံးအိတ်မပြောတော့ပဲအလိုလိုဒေါသထွက်နေသည်နောက်တစ်နေ့တွင်တော့တနေ့လုံးခေါင်းကိုက်နေ၏နောက်တညတွင်လည်းဤနည်းနှင်နေအိယာပေါ်တွင်ထိုင်လိုက်လမ်းထလျှောက်လိုက်စင်စားကန်းဝင်လိုက်နှင့်ပင်မိုးဆင်ဆင်လဲတော်မည်သူသည်ကလေးတွေကိုလည်းစိတ်ပြက်လာ၏အလုတ်တွင်လည်းစိတ်မပါတော့ဘဲမှလည်းမသွားခြင်းဘသူနှင့်မှလည်းစကားမပြောခြင်းတော့ဤသို့ဖြင့်နာတာလူပွဲတော်ချိန်သို့ရောက်ခဲ့ရလေသည်သူသည်ဇနီးဖြစ်သူအားကိစ္စတစ်ခုကိုအကြောင်းပြ၍ပီတာစပတ်မြို့တော်သို့သွားမည်ဟုပြောပြီးခရီးထွက်ခဲ့၏သို့သောသူဦးတီထွက်ခဲ့သည်မှာပီတာစပတ်သို့မဟုတ်အင်နာရှိယာမြို့ကလေးစီသို့ဖြစ်၏သူသည်ထွက်၍သာထွက်လာခဲ့သည်သူ့ခီးစဉ်ကိုအတိအကျဆွဲခဲ့သည်မဟုတ်တခုတော့ဆုံးဖြတ်ထားပြီအင်နာကိုတွေ့ပြအောင်တွေ့မည်ဖြစ်နိုင်လျင်လွတ်လွတ်လပ်လပ်ကြီးဆုံးကြအောင်မည်ဂူရောပါလာသည့်ယထာသည်အင်နာတို့မြို့ကလေးသို့နက်နက်ဆောဆောကြီးစိုက်သည်သူကဟိုတယ်တစ်ခုတွင်အကောင်းဆုံးအခန်းကိုယူလိုက်၏အခန်းထဲတွင်စိတ်ရောင်ကော်ဆုံးခင်ထား၏စပွဲတစ်လုံးပေါ်မှမြင်းစည်းသူရဲကောင်းရုပ်ထုဤအောက်တွင်ဖုန်တင်နေသောနှင်းအိုးတစ်လုံးရှိသည်အယုတ်ဤမြောက်ထားသောလက်တစ်ဖက်ကအုတ်ထုပ်ကိုကင်ထားသည်ဂူရော့သည်သူတိလိုသောတရင်ကိုဟိုတယ်အလုပ်သမားနှစ်ဦးထံမှလွယ်လွယ်ကူကူပင်စုံစမ်း၍ရသည်ဖုန်တန်ခရစ်မှာစတာရိုကွန်ချာလမ်းတွင်သူပိုင်အိမ်နှင့်နေသည်ဆို၏ထိုလမ်းမှာဟိုတယ်နှင့်တိတ်မဝေးလားသူသည်ခန်းခန်းနာနာနေနိုင်သူဖြစ်သဖြင့်တမျိုးလုံးသူ့ကိုမတိမရှိဟုဆို၏ဟိုတယ်အလုပ်သမားကသူ့နာမည်ကို Drain Dre ဟုအသံထွက်သည်ဂူရော့သည် Staro Concha လမ်းဘက်သို့ထွက်ခဲ့သည်သူတိလိုသည့်အိမ်ကိုတန်းတွေ့၏အိမ်ရှိတွင်မြင့်မားမတ်ဆောက်လာသည့်အုတ်တိုင်းစီယိုကြီးများကာထားသည်တတိုင်းပေါ်တွင်တန်ချုံများစိုက်ထားသေးသည်အင်းဒီချန်စီယိုမျိုးနဲ့ဆိုရင်တော့ဘသူဖြစ်ဖြစ်ထွက်ပြေးကြမှာပဲ။ဟုတ်
ချန်စီယိုတရန်ကိုကြော်ပြီးဗရမော့စီတို့လှန့်ကြည့်ရင်းသူတွေးနေ၏သူကနိုင်နိုင်ချင်းချင်းစဉ်းစားပြန်သည်ဒီနေ့ရုံးပိတ်ရဲ့ဆိုတော့အိမ်မှာသူ့ယောက်ျားရှိဖို့များတယ်ဘယ်လိုပဲဖြစ်ဖြစ်အိမ်မှာသွားတွေ့ဖို့တော့မကောင်းဘူးသူ့ယောက်ျားလက်ထဲရောက်သွားပြီးမုံမီးလောင်မှာစိုးရတယ်လူချင်းတွေ့ဖို့အခွင့်ကောင်းကိုစောင့်နာပဲကောင်းမယ်သူသည်အင်နာတို့လမ်းကိုစုံကြည်စံကြည်လျှောက်ပြီးချန်စီယိုအနီးတွင်ရစ်တီရစ်တီနှင့်အခွင့်ကောင်းကိုချောင်းမြောင်းနေသည်သူဖုံးစားတယောက်ခြံဝန်းတဲကိုဝင်သွားရာခွေးလိုက်ဟောင်းသဖြင့်ပြန်ထွက်လာ၏နိုင်ဝက်ခန့်အကြာတွင်စန်းနရအတံကိုမသေးမကွဲကြာရသည်အင်းနလက်တံပင်ဖြည့်ရမည်ခဏကြာလျင်တကားပွင့်လာသည်သူနှင့်မျက်မှန်းတမ်းမိပြီးသားဖြစ်သည့်ခွေးကလေးနှင့်အတူအဖွားကြီးတယောက်ထွက်လာသည်ဂူရော့ကလှမ်းခေါ်မလို့ပြန်လိုက်ပြီးမှအရေးကလေးခွေးကလေး၏နာမည်ကိုဖော်မရသဖြင့်စိတ်ပြတ်သွားသည်သူကဆက်လျှောက်သွားပြန်၏ဩဒတိုင်းခြံစည်းရိုးကြီးများကိုမုံတထက်မုံလာသည်သူငါ့ကိုမေ့ခြင်းလဲမေ့သွားရောပေါ့နောက်အစ်တစ်တယောက်တွေ့ခြင်းလဲတွေ့ရောပေါ့အင်းနေထွက်ကနေဝင်ဒီခြံစည်းရိုးကြီးကိုသာကြည့်နေရမယ်ဆိုရင်တူတူကိုကိုဒီလိုပဲရှိရမှာပဲဟုတ်တွေးနေမိ၏ဟိုတယ်တို့ပြန်ရောက်ခဲ့ပြီနော်ဘာလို့၍ဘာကံရမှန်းမသိပဲဆိုဖာပေါ်တွင်ထိုင်နေမိ၏နေ့လေကြောင်ကြောင်ကြီးအိပ်ပြက်လိုက်တာတော့ဟုတ်ပါပြီညကျတော့ဘာလုပ်မလဲအင်းတော်တော်ကိုမလွယ်တဲ့အခြေအနေပါလားမောင်စားပြုတ်ပြီးဖြစ်သောအပြင်လောကအားပဒင်းပေါက်မှငေးကြည့်ရင်တွေးနေသည်အိယာပေါ်သို့သွားထိုင်ပြန်၏အပေါ်စားဂုံးဖုံတွေကိုကြည့်ပြီးစေယုံဂုံးကတ်တွေကိုသွားတရိယာနေမိသည်နေမထိထိုင်မသာဖြစ်နေ၏စောက်တီရမရဖြစ်နေ၏သူ့လက်ပြသူပြန်ရှက်နေ၏အညီတော်ပြေယုံသာကခဲ့သည့်သူနှင့်ခွေးဖြူရှင်မကလေးတို့ဤဇလံမှာတဆွတ်တန်းတန်းတပန်းတန်းဖြစ်နေရလေပြီသူရောက်သည့်မနက်ဘူရာယုံတွင်အေယာမဆက်လုံးကြီးများဖြင့်ရေးထားသောကပွဲကြော်ညာဆိုင်ဘုတ်တစ်ခုကိုတွားတရရမိ၏ဂေရှားယုံတွင်တင်ဆက်မည်ကပွဲအသစ်ဖြစ်သည်တွားရန်ထား၍ပြင်ဆင်လေတော့သည်ဖြစ်နိုင်တယ်ဖြစ်နိုင်တယ်တိတ်ကိုဖြစ်နိုင်တယ်ပွဲဦးထွက်ညာဆိုတော့သူ့လာမတေချာတော့ပဲဟုတ်မိမိဘာသာတယောက်တည်းပြောနေ၏ကောက်ပွဲယုံမှာတာမန်မျိုးကလေးတစ်မျိုးဤရိုးရိုးယုံငယ်လေးဖြစ်သည်မျက်နှာချက်တွင်မိဘန်းဆိုင်ကြီးများတွဲလောင်းဆွဲထား၏လူတွေပြည့်ရှံနေသည်နောက်တန်းများမှပရိသတ်မှာစုညံအော်ဟစ်နေကြသည်အထူးတမ်းမှအမျိုးသမီးများကလက်နောက်ပြေး၍ကလကအတက်ကိုစောင့်ဆိုင်နေကြ၏မြို့တော်ဝန်ဤတိသန့်ခန်းရှိမှခုံတွင်သမီးဖြစ်သူသည်တောင်းမွေးတပတ်ကိုလွှမ်းကာထိုင်နေသည်မြို့တော်ဝန်ကိုယ်တိုင်ကမူခန်းစည်းကိုကွယ်၍ခက်ရွတ်ရွတ်ထိုင်နေသဖြင့်သူ့လက်များကိုသာမြင်ရ၏ကလကလှုပ်ရှားစပြူလာ၏တီဝိုင်းပနာမတီလုံးကိုစတင်လေပြီပွဲကြည့်ပရိသတ်ကထိုင်ကုန်များတွင်နေရာယူ၍ပြီးစီကြပြီဂူရော့ဖ်၏မျက်လုံးများသည်ပရိသတ်ထံသို့လှည့်ပတ်မှွေနှောင့်နေ၏အင်နာသည်ပထမရန်ပေါက်မှဝင်လာပြီးတတိယခုံတန်းတနေရာတွင်ဝင်ထိုင်လိုက်သည်ဝင်လာကလေးကမြင်လိုက်သောဂူရော့ဖ်၏နှလုံးသွေးများခိတ္တရက်ဆိုင်သွားသလိုခံစားလိုက်ရ၏အင်နာသည်သာသူ့ဘဝခရီးပေါ်အင်နာသည်သာကဘာတွင်သူ့ကိုပျော်ရွှင်မှုပေးစွမ်းနိုင်သူဖြစ်ကြောင်းထိုတရင်ကားတွင်မှတ်ယူလိုက်ပြီးတကယ်ရင်မူအချင်းမင်းကလေးမှာတော်မြုပ်ကလေးတစ်မျိုးမှဘာမျှမထူးခြားသည့်တာမန်မင်းကလေးတဦးမျှတာဖြစ်၏လက်ထဲတွင်ဘာမဟုတ်သည့်ပွဲချီမှန်ပြောင်းကလေးကိုကင်ထားသောထိုမင်းငယ်မှာယခုတော့သူ့ဘဝတစ်ခုလုံးကိုစိုးမိုးပြီးကောင်းချိုးရောဆိုးချိုးပါပေးစွမ်းနိုင်သည့်အခြေသို့ရောက်နေပေပြီခန့်ညံ့ညံ့ဒီဝိုင်းမှမပီမသတယောတန်ကလေးကဥစွာထွက်ပေါ်လာသည်ဂူရော့ဖ်၏စိတ်ထဲတွင်အင်နာသည်ပို၍လှပနေသည်ထင်၏အင်းနာနောက်မှအရက်ရှိရှိလက်ပြင်ကန်းကန်းနှက်ခမ်းမွေးတဲ့တဲ့နဲ့လူခက်ရွယ်ရွယ်တူပါလာသည်သူသည်အတိအကျွမ်းတူဦးကိုတွေ့တိုင်းတွေ့တိုင်းလမ်းလျှောက်ရင်းဦးခေါင်းကိုညွတ်ခါနှုတ်ဆက်သည်ထိုင်ကုန်မရောက်မီခြေလမ်းတိုင်းခေါင်းညိတ်နေသဖြင့်ပုတ်တင်ညိုတကောင်ကောက်ပွဲယုံအတွင်းသို့ဝင်လာသည်နှင့်တူနေ၏သူ့ယောက်ျားပင်ဖြစ်ရမည်ယော်ဒတာရုံးကသူ့ယောက်ျားအကြောင်းကိုစိတ်ပြက်လက်ပြက်ပြောမှုသည်ကိုဂူရော့ဖ်ကတွား၍တရိယာနေသည်အင်နာပြောသည့်အတိုင်းပင်သူ့ယောက်ျားမှာတက်မတ်ဆွဲလန်းစရာဟူ၍ဘာတစ်ခုမှမရှိနှုတ်ခမ်းမွေးကျဲတောက်တောက်နှင့်စပင်မှာထ
ထိတ်တဲမှကွက်၍ပြောင်းနေသည်သူမျက်နှာမှာချိုပြုံးပြုံးရှိပြီးသူ့ရှင်ဘက်တွင်တင်ထားသည့်ပေါ်ပင်အဖွဲစည်းတစ်ခုမှတစ်စိမ့်သည်အစီတော်များ၏ဝတ်စုံတွင်ချိတ်သည့်နံပါတ်ပြားနှင့်တူနေ၏ပထမအားလက်ချိန်တွင်ယောက်ျားဖြစ်သူသည်ဆက်လက်တောက်ရန်အပြင်ထွက်သွားသည်အင်နာတယောက်ထဲကြံရစ်ခဲ့၏ပထမနှင့်တနေရာတွင်ထိုင်နေသောဂူရော့သည်အင်နာရှိရာသို့ထထွားပြီးကြိုကြိုဆန်းဆန်းပြုံးပြလိုက်သည်နေကောင်းနေတော့ဟုနှုတ်ဆက်တော့သူ့အတန်တွင်တုံနေ၏အင်နာသည်ဂူရော့အားမြင်လိုက်သောအခါမျက်နှာတစ်ခုလုံးဖြူဖက်ဖြူရော်ဖြစ်သွားသည်ပြီးတော့သူ့မျက်လုံးများကိုမယုံကြည်သေးသလိုမိမျောမသွားရန်ကြိုးစားရင်းလက်ထဲမှရက်တောင်နဲ့မှန်ပြောင်းကလေးကိုပူး၍ဖြင့်ညှင့်နေသည်စကားမူတယောက်မှမပြောနိုင်ကြအင်နာကလည်းထိုင်လျက်ပင်ဂူရော့ကလည်းတုံ့လောက်ချောက်ချားနေသည့်အပြုတ်မူကြောင့်ဘာဆက်လုပ်ရမှန်းမသိဘဲထိုင်လဲမထိုင်ရဲသဖြင့်အကြောင်သားကြီးရက်လျက်ပင်ရှိသေး၏တယောတန်နှင့်ပလွေတန်သည်ပေါင်းဆက်ရှက်လေ၍တချင်းတစ်ပုတ်ကိုတီးမှုန်နေသည်တိသက်ကံအားလုံးကသူတို့နှစ်ယောက်အားစောင့်ကြည့်နေသည်ဟုထင်ရ၏အနေရအထိုင်ရကြက်လာသဖြင့်အင်နာသည်ယုတ်တရက်ထ၍အပေါ့တစ်ခုစီသို့ခက်သွက်သွက်လျှောက်သွားသည်ဂူရော့ကနောက်မှလိုက်သွား၏ဝရန်တာတွင်နှစ်ယောက်သားကြံရမရသေးဘဲရှောင်နေကြသည်ပြီးတော့အောက်ထပ်သို့ဆင်းသွားကြသည်လူတွေကဥတဟိုသွားလာနေကြသည် Secret အနက်မှဆူဆူဝါးဝါးနိုင်လာ၏ဂူရော့၏ရင်တွေခုန်နေသည်ဒီတီဝိုင်းရောဒီလူတွေရောအလကားအပူရီကြီးပဲဟုသူကမချေမနှက်တွေးနေမိ၏ဂူရော့သည်အင်နာနှင့်ခွဲခွာခဲ့သည့်ညကသူ့ကိုယ်သူပြောခဲ့သောစကားများကိုပြန်လည်အမှတ်ရလာသည်ထို့တုန်းကတော့ဇက်လန်တကန်နာသည်ဤကုန်းချုပ်ပြီးဘယ်သောအခါမှပြန်လည်၍တွေးဆုံနိုင်တော့မည်မဟုတ်ဟုသူကထင်ခဲ့၏ခုတော့လေဇက်လန်ကမဆုံးနိုင်သည်ဤကုန်းကပတ်အဆုံးတက်ရန်အချိန်ကဘယ်စီနေမှန်းမသိသေးအင်နာသည်အထက်တန်းသို့ဟူသည့်အညွန်းဆိုင်ပုတ်ကလေးချိတ်ထားသောခက်မှောင်မှောင်လေကားခုံအောင်တနေရာအရောက်တွင်ရပ်လိုက်သည်အင်နာရှင်တွေတုံလိုက်တာရှင်ရဲ့အံ့ဩခြင်းထိတ်လန့်ခြင်းတို့ကြောင့်ဖြူရော်ရော်ဖြစ်နေသောမျက်နှာကလေးဖြင့်အသက်ကိုပြင်းပြင်းရှူလျက်ဆက်ပြောသည်အင်နာဘလို့ကြောင့်မှမသိဘူးဘာလို့လိုက်လာရတာလဲအကိုရဲ့အင်နာတော့သိချင်တာပဲဟင်ဘာလို့လိုက်လာရတာလဲလို့哦အင်နာရဲ့ဟုတ်ညင်းညီးတွားတွားခေါ်လိုက်ပြီးမှကတိုက်ခရိုက်လေးတန်ဖြင့်ဒီမှာအင်နာမင်းနားလည်မှာပါစူးစားပြီးနားလည်စမ်းမှာအင်နာရဲ့အင်နာသည်ထိတ်လန့်ခြင်းတောင်းပန်တူရှိုးခြင်းကျင်နာခြင်းတို့ဖြင့်ရောပြွံ့၍ဂူရော့အားမလှုပ်မရှက်ငေးကြည့်နေသည်သူအသည့်အာယုံတွင်အစင်ထင်ဟပ်နေစေရန်ဂူရော့၏ပုံတံကိုမှတ်သားနေသည်ထင်ရ၏အင်နာလေနည်းနည်းမှမပြောပါဘူးအကိုရဲ့အကိုကိုပဲသတိရနေတာပါမိဖို့ကြိုးစားတာပဲအကိုအကြောင်းမစင်စားပဲအကိုကိုသတိမရပဲနေကိုမနေနိုင်ဘူးအိုးဘာပြုလို့လိုက်လာရတာလဲကွယ်သူတို့အပေါ်မှလှေကားခုံပေါ်တွင်ကျောင်းသားကလေးနှစ်ယောက်သည်ဆက်လက်တောက်ရင်းအောက်သို့ငုံကြည့်နေကြသည်ဂူရော့ကဂယုမဆိုင်နိုင်အားတော့အင်နာကိုရင်ခွင်တဲသို့ဆွဲသွင်းလိုက်ပြီးသူလက်ခုံမမှုကလေးမှစာ၍မျက်နာနှုတ်ခမ်းတို့ကိုမမှုတိတ်တိတ်နမ်းမိလေတော့သည်။အိုးဘာလုပ်တာလဲ။အင်နာသည်ကြောက်ကြောက်လန့်လန့်နှင့်သူ့ရင်ခွင်မှအတင်းယုံထွက်လိုက်၏။နှစ်ယောက်လုံးဒုက္ခရောက်ကုန်လိမ့်မယ်။သွားပါတော့အကိုရဲ။ခုညရင်းချင်းပဲပြန်ပါတော့အင်နာတောင်းပန်ပါရစေ။ဟောတယောက်ယောက်လာနေပြီထင်တယ်။လေကားပေါ်သို့လူတစ်ယောက်တက်လာတဲ့ကိုကြားရ၏။အင်နာပြောတာနားထောင်စမ်းပါအကိုပြန်မာတော့အင်နာအခုစီလာခဲ့မယ်ကဲကျင်နေပြီမဟုတ်လားတကယ်ပါအင်နာမော်စကိုကိုလာခဲ့မယ်အင်နာဒီမှာတဆမ်းမှမပြောဘူးသိလားဒီထက်ပိုပြီးစိတ်ဆင်းရဲမခံနိုင်တော့ဘူးအကိုရဲ့အင်နာလာခဲ့မယ်နော်ခုတော့သွားချမှဖြစ်မယ်အကိုရဲ့နော်နော်သွားတော့နော်သွားပါတော့အချစ်ရဲ့အင်နာဒီဂူရော့ဤလက်များကိုဖြစ်ညှက်လိုက်ပြီးသမင်းလေပြန်လှဲ့ကြည့်လှဲ့ကြည့်နှင့်ပြေးထွက်သွားတော်သည်ဂူရော့ကရက်မြဲရက်၍ကြံခဲ့ရ၏အင်နာသည်ရုပ်ချီးပင်သူ့မြင်ကွင်းမှပျောက်ကွယ်သွားလိမ့်ပြီမပြောဘူးဆိုသည်မှဟုတ်ပေမည်သူ့မျက်နှာကလေးမှာယောတာမာရုံးကလောက်ရှင်ရှင်ပြပြလန်းလန်းဆန်းဆန်းမရှိပွဲပြန်ဆ၍အပြင်တွင်အတံပလန်တွေငြိမ်သက်သွားမှဂူရော့သည်အပေါ်အင်ဂျီကိုယူပြီးက
ာပွဲယုံမှပြန်လာခဲ့တော့ဤအင်နာကနှစ်လတစ်ချိန်သုံးလတစ်ချိန်မော်စကိုသို့လာသည်သူ့ယောက်ျားကိုမိရဲ့ယောဂတစ်ခုအတွက်အထူးကုဆရာဝန်ကြီးနှင့်တိုင်ပင်ရန်ဟုအကြောင်းပြထား၏မော်စကိုရောက်လျင်အုတ်ထုတ်နီနှင့်လူတစ်ယောက်ကိုဆေလွှတ်၍ဂူရော့ဖ်အားအကြောင်းကြားသည်ဂူရော့ဖ်နှင့်အင်နာတွေ့ဆုံစခန်းသွားနေကြသည်ကိုမော်စကိုအတိုင်းဝိုင်းကညီသူမျှမရေမိကြပေဆောင်းနှစ်နှစ်ခင်တခုတွင်ဂူရော့ဖ်သည်အင်နာနှင့်တွေ့ရန်ထုံးစံအတိုင်းထွက်ခဲ့သည်သမီးဖြစ်သူကြောင်းသွားရင်းလမ်းကြုံသဖြင့်ပါဖနှစ်ယောက်အတူတူထွက်ခဲ့ကြသည်တုံညအောက်3ဒီဂရီရှိလာတော့ရေခဲတွေကျွေနေတော့မယ်မြေလွာနဲ့အနည်းဆုံးနေရာမှာတော့တုံညကြော်ကြော်လေးပဲရှိမယ်လေတူရဲ့အထက်ပိုင်းကျတော့အပူချိန်ကတမျိုးဖြစ်သွားပြန်ရောသူကလမ်းလျှောက်ရင်းတမီးဖြစ်သူအားရှင်းပြနေသည်ဆောင်းထဲမှာဘာလို့မိုးမချိန်တာလဲပါပါတမီးငယ်သိကျင်သူကိုသူကရှင်းပြရပြန်သည်သို့တော့စကားပြောရင်းအင်နာနှင့်တွေ့ဆုံရမည့်လျှို့ဝှက်အစီအစဉ်ကိုသာစိတ်ကရောက်နေသည်သူသည်ဘဝနှစ်ခုအတွက်အသက်ရှင်လှုပ်ရှားနေရသူဖြစ်၏ဘဝတစ်ခုမှာလူနေမှုစနစ်ဤထုံတန်းစင်လာအတိုင်းသူ့ပတ်ဝန်းကျင်တွင်လူသိရှင်ကြားနေထိုင်ခြင်းဖြစ်၏ရှင်ဘဝမှာသူ့မိတ်ဆွေများအပေါင်းအသင်းများ၏ဘဝအတိုင်းပါမှန်ဘဝဖြစ်၏ကြံတဘဝကမူတိတ်တခိုးအသက်ရှင်ရသောဘဝထိုဘဝမှာပို၍အေးချီ၏ထူးထွေစံပြ၏ရင်ခုန်လှိုက်ဖို့ရ၏ဤနတ်နေတိမ်မွေသောဘဝတွင်သူသည်ဟန်ဆောင်ခြင်းမရှိဘဲသူ့ကိုယ်သူမလိမ်မညာဘဲပဂရိအရှိအတိုင်းနေနိုင်၏ရှင်ဘဝတွင်အရာရာတိုင်းသည်တစ္ဆာတရားနှင့်ရှင်၏အခြားတစ်ဖက်တွင်မူသူ့ဘဝတစ်ခုလုံးသည်အတုအပဖြစ်၏အပေါ်ယံတတ်တတ်ဖြစ်၏သူ၏အတ္တနှင့်ဆန္ဒမှန်ကိုဖုံးကွယ်လျှို့ဝှက်ထားရသောဘဝဖြစ်၏ဇနီးဖြစ်သူနှင့်ပွဲလန်းသဘင်တက်ရောက်ခြင်းအလုတ်တန်တရားတွင်ကျင်လည်ရခြင်းကလပ်တွင်အပေါင်းအဖော်များနှင့်ဟေးလာဝါလာနေရခြင်းစသည်တို့မှာအပေါ်ယံဟန်ဆောင်မှုတတ်တတ်ဖြစ်၏သူ၏သူ့ဘဝကိုစံပြွ၍အခြားသူများ၏ဘဝကိုလည်းကြည်တက်လာ၏သူ၏မေယုဖလာအမြင်ဟောင်းများကိုလည်းသူကမယုံကြည်တော့ပြီနှစ်နှစ်ကာကရှိပြီးစစ်မှန်သောဘဝဟုသည်လျှို့ဝှက်မှောင်မိုက်သောနေရာ၌သာရှိနိုင်၏လူတိုင်းလူတိုင်း၏ဘဝဘဝများသည်လည်းအလှဲ့အပတ်အကွေ့အလိန်များနှင့်သာတရှိဝဲဝဲရှိလိမ့်မည်ဟုသူကကောက်ချက်ချ၏ထို့ကြောင့်ပညာတတ်လူတန်းစားများသည်သူတို့၏အနိဋ္ဌာယုံလျှို့ဝှက်ချက်များကိုဖုံးကွယ်ထားသောအပြင်ဟိတ်တခွဲဟန်တခွဲနှင့်နေကြရသည်ဟုသူကယူဆ၏ဂူရော့သည်တမီးဖြစ်သူအားကြောင်းတကားဝစီသို့ပို့ခဲ့ပြီးအင်နာတဲခိုရာဆလီပြင်းစတီဈေးပိုင်းသို့တုတ်ချေတင်ခဲ့၏သူသည်အနှွေးတွေကိုချိတ်လိုက်ပြီးအင်နာ၏အခန်းတကားကိုခေါက်လိုက်သည်အင်နာကသူ့အကြိုက်ဆုံးအညိုရောင်ကိုဆင်မြန်းထား၏ခရီးကလည်းပန်းချစ်သူကိုအမျော်ဆက်ရသည်မှာလဲမနေ့ညနေပိုင်းကလေးကမှသူခမညှိုးနှွမ်းနေ၏သို့သောသူကအခန်းတွင်းသို့ရောက်တည်နှင့်တပြိုင်နက်အင်နာကိုရင်ခွင်တဲသို့ဆွဲယူထွေးပွေ့ထားပြီးသားဖြစ်နေ၏နှစ်ရှည်လာများကွဲကွာနေကြသည့်ချစ်သူများပမာတဦးကိုတဦးမလွတ်ရက်မခွာရက်တရှိုက်မမတ်ဖြင့်အနန်းရှည်ကြီးများတွင်နှစ်မျောနေကြပြန်လေသည်ပြီးတော့မှဂူရော့ဖ်ကစ၍မေးသည်နေကောင်းတယ်မဟုတ်လားဘာတွေသတင်းထူးသေးလဲအကိုကပြောစရာတွေရှိတယ်ဒါပေမဲ့မပြောတော့ပါဘူးလေအင်နာကဘာမှမပြောနိုင်တော့ဘူးညနာကိုလက်ကင်ဘွားဖြင့်အုပ်၍ရှိုက်ကြီးတငင်ငိုကြွေးပါလေတော့ဤဂူရော့ဖ်ကချစ်တဲ့သူအငိုတိတ်သည့်အထိစောင့်ဆိုင်းရန်ကလထိုင်တလုံးတွင်ဝင်ထိုင်လိုက်သည်သူကလူခေါ်ခေါင်းလောင်းကလေးကိုတီးလိုက်ပြီးလက်ဖက်ရည်မှားလိုက်ဤသူလက်ဖက်ရည်တောက်နေသောအခါအင်နာကပရင်ပေါက်တွင်သွားရက်ပြီးအပြင်သို့ငေးနေသည်သူတို့ဘဝကနာကျင်းစရာကောင်းလာ၏ပြုံးပျော်ကြည်နူးရသည့်ထက်မုန်းချက်ရင်မောရသည်ကများနေ၏ထို့ကြောင့်အင်နာကဝမ်းနည်းငိုကြွေးမိခြင်းဖြစ်၏ချစ်ကြပါလျက်လျှို့ဝှက်နေကြရ၏ဝရံပြေးများလိုပုံရှုွယ်ရှုတွေ့ကြရ၏ဘလောက်များရင်နာစရာကောင်းလိုက်သည့်ဘဝများပါလဲမငိုပါနဲ့ကွယ်ဂူရော့ဖ်ကနှစ်သိမ့်၏သူနားလေပြီအငိုလွယ်လွယ်စခဲ့သည့်ဇလန်းမှာအခုတော့အရှိုက်ခတ်ချပြီတကားရက်တန်းကလည်းမရက်နိုင်ကြတော့ပြီညီသည့်အခါတွင်မှဤဇလန်းဆုံးကန်းတံမြီကိုညီသူမျှမပြောနိုင်ကြတော့အင်နာခမရလဲဂ
Gurov a sweswe lan lan chin ne mi bi. Do yue ji nyo le za ne mi bi. Salango mi do te khan jan nai do mi ni. Asa ga ma chit pe ne ga mi li a kong da hu yue da nang da go yin ma pai ne ya sha ro yi. Duga ena tan to shao twa bi. Sagalo nu nu lan lan gali miya ni chao mo ne te yin pi yi. Todo man de ma tu yu tuin ga tu a bian yue chao lan lai bi. ตุ๊ซเปนนี่มาผู่ซ่าผุ่เนติโกตุต่วยยาติตุกะมั่นโกจี้ฤตုံลุ่ชอกชาเนติตะเน่ตะเน่อะจวนจวนยะคุโลโอเมจะเซนตวาจินผิดอีตุเล็ดติ่นทาติอินนาอิคันนวยนวยปะคงตาวันวันกะเลมาตะญิ่งญิ่งหล่นเนอีปิ่วยวยเงนุจินผิ่นถ้วยถ้วยนวยนวยสีลาปิมะล่ะปะดอตุมาอิบวะโกกูรอฟกะกิยูนาตัดเนมิอี ဘာကြောင့်များသူ့လိုလူကိုမှရွေးပြီးအင်နာချက်နေပါလဲဆင်စစ်အမျိုးသမီးများသူ့ကိုကြွေခြင်းမှာသူတို့အကြိုက်ဘဝတစ်ခုကိုသူကကိုယ်ခွဲဖန်ဆင်းထားနိုင်ခြင်းကြောင့်ဖြစ်၏သူတို့ချက်ကြသည်မှာဂူရော့အစ်စ်ကိုမဟုတ်သူ၏ကိုယ်ခွဲကိုသာဖြစ်၏သူတို့ကဂူရော့ဟန်ဆောင်ထားမှန်းသိသွားသည့်နောက်ပိုင်းမှာပင်ဆက်၍ချက်နိုင်ကြသည်၏သို့သောဂူရော့အစ်စ်ကိုတော့မဟုတ်ဤသို့ဖြင့်အချိန်တွင်ကုန်လွန်
quay liền ở tết xa ý tôi đó bé tiêu cố miệng tan yếu trên chỗ miệng mà đang khép bụng bé xây nhà ông lan sai chủ đi sang phiêu toa chuyện rồi yêu khá mà bỏ rồi bắt tham gia ở trên ấp chết nên nét cả cả chơi nhà miệng chết tôi cố tôi đã chuyện này đi tôi nói đi tôi u cố tôi nhận nó chỉ biểu ý lên miệng lỗ lên chỉ yên yên nín nín yong yong chi chi phiền tôi nghe trên nhà lỗ lên chỉ càng chậm mà cố gắng thì anh nào tuổi anh nào thì cố gắng ở tuổi hụ tâm mắt thằng đi nhận bên chủ nề tôi bảo liệt ở bên trong nhà tôi luôn nỗ lực mà luôn mà lập trên nề trái bà lên tôi luôn nhiều lâu nằm lên này ở xí rồi tôi thì lão anh được khu gì rồi trong nào khen nhà đó nằm mau nằm nên chủ nề à mà duyên duyên xí cái gì tôi ý ở tây niệm biết sâu bản ở phía tân nhà tôi có tôi nhận được ở phía anh làm quân lo trái tôi ý ở chỗ thì tôi nỗ lực bảo hòa hòa nhà cô lòng hoa biếu lệ biếu lại được lối gì giờ khen giờ khen ngã số liền xây đất cha này khai nền châu miền cố lập thì tu cao nền ruộng xây nông chi gì à xây thủy hạ phía sau này bỏ lại tập gì tu cố tu mình này an tên nhất tây nhà đi giờ cố mu tu cả ba cố mà mu lo gì tu nã lại thà đi mà anh nã cố chơi am gì chơi nay am gì tết xa chơi am gì đã về chơi gì đi bảo rồi chơi ấy mình mò là bà bì tu sự khai được cho cha nhà bây giờ bà lâu tuổi này xưa sinh ra cha là bố, thôi nào tôi nói đi, chơi anh ấy thui thui ở nhà cô, ở nhà chỉ suy nghĩ cha ấy, mong cái gì vậy, mày mà tham yêu, loạn mò nhỏ ta ấy, tôi cha biết nói lấy, cha sẽ biết tên này tụi nhà bà má, nấu cháo mà ít bé, bù bàn cháo cha này cha ấy, thì ở phía sau luôn mà, nhiều tổ giống thay nhà mình cô, nỉ lan xa phơi cha ấy, thì đang sắp lại về phía mì đồ mía đi mà khai nay giao rồi gì? Bán xong bún đi, chỉ đủ rồi nem mía đi, đủ ở đây, tất cả mà bún đồ gì có. Cú lọp cả, nhị đồ ấy, cáo ngô câu lại đi. Cú ba lô yếm lại anh này, đủ đi, xong phải chết cú cú, cha lú cha gan phải đồ ấy. Thôi khai chuyện, bị đi lái đồ gì mà phải bị, ở đây là ba đồ gan đã tết địa cố, sa mi cha biến đi. Xin không đàn đồ gà bố dưới miền là lì lì, tôi đồ nợ ưu ý nì gông bánh đi, vui dưới vui dưới toàn lì lì phía nề cháu gồ, tôi đồ nợ ưu lâu tập bó bọc ná lì lại trả đi. Xin xếp tuyên mù, ạ khắc khe dông, ạ nè nè dông nè, ạ sâu thuy dông ạ khăn đi, ạ khu mạ xa tiền gà xa bền xì tế đi đi gà. Tiếp mong miệng, khuê lì nè mấy mình nghe, bì bà bì. Chưa tôi mà là bạn.